ဗာဆလင်းကနေဒီမှာဒီရေပြားနဲ့ပတ်သက်လို့ပေါ့เนาะသူတို့ကထုတ်တဲ့ဒီဒီဂျယ်လေးကိုလူမဲကုညီချင်တယ်။ဒါညီမလည်းနေဒီသွားနေတဲ့ခါကျတော့ဒါညီမကုညီနိုင်မလဲတွဲပြီးတော့လူတွေအတွက်ဘယ်လိုများကုညီပေးနိုင်မလဲပေါ့เนาะအဲ့ဒါစိတ်ဝင်စားလာခဲ့တာပါ။အဓိကအခုနောက်နောက်ဆက်ကိုနောက်ပိုင်းဆိုတော့ပညာရေးကိုပိုးစားပေးပြင်မယ်။ဒါညီမတို့ကဟိုဒီတင်ထောက်ခုဖြစ်တဲ့အဆောက်အဦးတွေတင်
ကလေးငယ်တွေစီကိုကျမတို့ပါလိမ့်ကူညီပေးနိုင်မလဲပေါ့အဲ့ဒါကိုအားစိတ်ချင်တယ်ကျင်းတတ်ပါတယ်ကိုကဟိုကူညီပေးခွင့်ရရတယ်နောက်တစ်ခုကတခုခုလိုရင်ခင်းနေစီတာကိုဖုံးဆက်ကြမယ်ပေါ့နော်ဆိုရင်ကျမကဒီထက်တခြားသူတွေပြန်ချိတ်ဆက်ပေးမယ်ပေါ့နော်ဆိုအဲ့လိုမျိုးတွေတတိယပေးကြတာကိုကျေးဇူးတင်တယ်ပြောလည်းပြောတယ်ဟုတ်စုစည်းပြီးတော့လုပ်ရမယ်နေရာမှာလဲစုစည်းပြီးတော့ကိုအားနေတဲ
ယ်တခါတည်းရန်ကြတော့အာဒီကောင်မလေးဆုံးဖြတ်နိုင်မှာမလားဗောနော်ဒီကောင်မလေးကအာငါတို့ကိုတကယ်ကူညီနိုင်မယ်ဆိုတော့ဟုတ်ရဲ့လားဆိုတော့တန်တရားတွေရှိတယ်ဗောနော်ဒါပေမဲ့ကိုလုတ်ပြနိုင်သွားတဲ့အခါကျတော့သူတို့ပိုးယုံတယ်။ဟာမိန်းကလေးတွေလည်းလုံနိုင်တယ်ပေါ့နော်။အာသာချက်ကတော့မိန်းကလေးဖြစ်နေတဲ့အတွက်ကိုလုတ်ပြလိုက်တဲ့အရာတစ်ခုကအောင်မြင်သွားတယ်ဆိုရင်ဒေတာကမိန်းကလေးတွေကပိုအားတက်လာတယ်။အဲသွားတဲ့နေရာတွေလည်းပြောပြတယ်ပေါ့နော်။အများနဲ့အဖွဲကောင်းဆောင်ကောင်းဆောင်ယောက်ျားလေးတွေကိုမြင်တယ်။မိန်းကလေးတွေဘာဖြစ်လို့မခံသလဲ။အမ်စင်မပြေတော့ဘူးထင်တယ်ပေါ့ဆို။အဲဆိုအမကအဖွဲကောင်းဆောင်လုံနေတာပဲအဆင်ပြေနေတာပဲဆိုတော့မိန်းကလေးတွေဟုတ်တယ်ငါတို့လည်းဖြစ်နိုင်တယ်ပေါ့နော်။ဆိုတော့စိတ်လေးတွေသူတို့မြင်လာတယ်ကျော်အားနေချက်ရှိပေမဲ့လေအဲ့ဒီမိန်းကလေးကောင်းဆောင်ဖြစ်နေတယ်ဆိုတော့အာသာချက်လေးတွေကြောင့်ပဲဒေတာကမိန်းကလေးတွေကအားတက်စရာလေးတွေဖြစ်တယ်ဘယ်လို knowledge မျိုးပေးခြင်းလဲဆိုတော့တကယ်တော့တက်ငယ်မရင်းပွဲတွေလောက်ကြတယ်ပေါ့နော်ဆိုတော့တက်ငယ်မရင်းပွဲကိုလာနေတဲ့သူတွေနဲ့တက်ငယ်မရင်းဖြစ်ပွားနေတဲ့ပတ်ဝန်းကျင်တွေကပွားဟနေသေးတယ်ဆိုတော့တကယ်ဖြစ်နေတဲ့ပတ်ဝန်းကျင်တွေတဲကိုရောက်အောင်ကျွန်တော်တို့ပုံစံတစ်မျိုးတော့သွားရလိမ့်မယ်ကျွန်တော်တို့လုပ်နေတဲ့တက်ငယ်မရင်းပညာပေးပုံစံမျိုးကသူတို့နားမလဲကျမတို့သူတို့ကကြတော့ဟိုတကယ်ကိုနားလည်းမအားနေနေတဲ့ပတ်ဝန်းကျင်တစ်ခုဆိုကျမတို့သူတို့နားလည်းတဲ့ပုံစံမျိုးနဲ့သွားဖို့လုပ်ရမယ်နောက်တစ်ခုကဆင်းရဲမွေးတည်မှုကျမဆင်းရဲမွေးတည်မှုမြင်တယ်ဆိုတော့ကျမတို့နိုင်ငံမှာဆင်းရဲမွေးတည်မှုမလျှော့ချနိုင်သေးသမျှတော့ကျမတို့လုပ်နေတဲ့အနေအထားတွေကနည်းနည်းကွာဟနိုင်မှာပါပဲအဲကျမတို့လုပ်ဖြစ်တယ်ကျမတို့ဟောပြောပွဲတွေလုပ်ဖြစ်တယ်ဒေတာတွေကိုရောက်တိုင်းလဲပြောဖြစ်တယ်နေရလူတွေကြတော့ယုံတတ်ကြတယ်လေဒါမျိုးကြီးပြရည်ရလူတွေဆိုပိုယုံတာပေါ့ဆိုတော့အဲ့ဒါတွေကိုကျမနေလေးမှာဆိုတော့အဓိကထားပြောပြနေတယ်ဟုတ်ကဲ့ရေချင်းတို့နေရာတို့ခွန်အားတို့ဆိုတာကယောက်ျားတွေမိန်းမတွေကဝန်ကြီးတာမဟုတ်ဘူးကိုယ့်ရဲ့အင်ကိုပါလာတဲ့ challenge ရယ်ကိုဘလောက်လေ့လာနိုင်တယ်စီးပူးနိုင်တယ်ကိုယ့်ရဲ့ပညာရေချင်းအဲ့ဒါတွေကိုမှာဝန်ကြီးတယ်အားကြောင့်ကိုယ့်ကိုမိန်းမဖြစ်တဲ့ယောက်ျားဖြစ်တဲ့ဆိုတဲ့ပေါ်တွေမှာခံစားပြီးတော့နောက်ကျကြံရမယ်ရှေ့ကိုတက်နေရမယ်ဆိုတဲ့ဟာမျိုးမစဉ်းစားဘဲနဲ့ကိုယ့်ကိုယ်ကိုဘယ်လိုတော်အောင်ဖျက်ဖျက်အောင်လုပ်မလဲဆိုတာကိုပဲစဉ်းစားကြည့်တယ်ပါတယ်